ကျွန်တော်တို့လုပ်မဲ့နေရာတော့ရောက်ပြီဖြစ်တယ်။ကြီးတွေကဘယ်လိုလုပ်ကောင်းမလဲဆိုတော့သူစီးနေနေရာဟိုအနောက်မှာအလုပ်တွေ့ကြအောင်ကျွန်တော်ကြားတယ်တော့ဘာလို့ဒီလိုပဲပြော